ရှင်မလေးလိုအပ်ချက်တွေကိုထောက်ပြပေးရင်လည်းအားပေးပါအောင်လို့ရှင်မပြောချင်ပါတယ်ရှငအားလုံးကကြိုက်တယ်ဆိုရင်တော့ like share and subscribe YouTube channel ကိုလည်း like share and subscribe